ရဆိုင်ကရွှေဘန်းရရဆိုင်ကရောင်းကိုမြောင်းကြိုက်ကြိုက်ရတယ်ไก่ရွာသူရွာသားတွေရှေ့ပဲမေးပါအောင်မင်းအခုလို့လူမမတ်တက်ရနေတယ်ဆိုပါတော့ချက်နဲ့ရွှေဘန်းနဲ့ဘယ်သူပေါ်ကြလဲလူမတ်တက်ရနေတော့ချက်ကအပေါ်ကရွှေဘန်းကအောက်ကပေါ်ဟာအေးချက်ကြီးကရွှေဘန်းပေါ်မှာအမြဲရှိပြီးမှတ်တော့ဟိတ်ကောင်အမေဘာမှလည်းမဆိုင်ဘူးဟုတ်တယ်လေးနှစ်လုံးလုံးရွှေပန်းကိုနှိမ့်ဆက်တာဘာရွာရိုးရကျိုးအောင်မလုပ်ဘူးနော်ရန်သူချတူတူပြောကြဆိုလေးနှစ်ပြည့်တော့ရွှေပန်းကသိပြီအမေဟိုကောင်9000နဲ့တကြီးလုတ်သွားတာကျုပ်သိပြီပြီခဏိပြည့်တဲ့နေပဲအမေ6000ပေးစမ်းပါဦးမေကပြည့်လိုက်တဲ့သူနောက်ထပ်လုံနဲ့ပြောငါသာဖြစ်အောင်လုပ်ခဲ့ဒင်းကိုပြန်ကလေးစားခြေစားတူတူပြောကြဆိုမြို့ရောက်တော့မြို့ပိုင်ကြီးကဥစ္စာမတူဖြစ်သွားပြီဝန်ထမ်းဆိုတော့ပြောင်းသွားတယ်ငွေ6000သွားပေးတာပဲရော့ဥစ္စာမတူအပုံမေးမနေနဲ့ခမရယူလိုက်ဟာရေကြီးတော့6000ဝန်ထမ်းဆိုတော့ဘယ်ညင်းလိမ့်မလို့ယူတာပေါ့ကျွန်တော်ဆရာကြီးဆရာဦးကိုလေးအမြဲပြောတယ်ဘုရောကဘီလက်စီကြီးကအမှုနိုင်တဲ့တော်သားရုံးရှိတွေ့တော့ဟဲ့ကောင်တော်သားလာခဲ့မင်းအမှုနိုင်သွားရင်မလားမင်းဘာလို့မလဲကျေးဇူးတင်နေဘီလက်စီနိုင်ပြီဗျပြန်လို့မယ်ရွာပြန်လို့ရွာပြန်လို့ရမလားမင်းအမှုနိုင်တာငါချက်တော့ပေးခဲ့ဟာတော်သားဘယ်လိုငါအထက်ငါးချက်ထည့်နိုင်မှာတော့ဘီလစ်စီခမရလည်းဟုတ်သေးပါဘူးငါးချက်မရှိဘူးလားမရှိဘူးတစ်ချက်ပြီးပဲကွာတစ်ချက်မှမရှိဘူးခမရအေးသေးကြီးအေးပတ်စံမပိုင်ဇကြုံနဲ့ချော့ခဲ့စမ်းပါလေကျွန်တော်တို့ဝန်ထမ်းကနောက်ဆုံးပတ်စံမပိုင်ဇကြုံတော့တော့ချော့ပြီမှာအခုလည်းဥစ္စာမတူဟန်ကြပြီ6000လဲရတော့လက်နှိမ့်စက်နဲ့ရေးပြလိုက်တာပဲယနေ့မှစပြီးကိုယ့်ကိုယ်ဝန်းရွာတွင်လက်လက်လေးရှိသောသတိနေရာအတွက်မောင်ရွှေပန်းအာခံထားလိုက်သည်ပုံစာမတူမျိုးပိုင်းလေလူရင်းပြောကြဆိုအဲ့ချက်တကြီးခန်းစာထက်ရွှေဘန်းကလည်းမောင်းတလုံးဝယ်အိမ်မှာမကြီးပင်ခိုင်းပြချိတ်တစ်ချက်ထုတော့တရွာလုံးလာတကြီးပြပါလာတဲ့ချက်ကြီးကဲလူရင်းပြောမယ်ကျုပ်ကလေးတကြီးဖြစ်ပြီအောက်ထက်မှာချက်ကြီးပါလာကွာချက်ကြီးကခေါင်းကုန်တယ်ပါပါတယ်ကွာသူ့လက်ကြလာခဲ့ရှိရောဟဲ့ကောင်လာတယ်မတ်တရားစမ်းဟဲ့ချက်ကြီးမတရကရောင်းမြောင်အောင်ကြက်ဟေကောင်ကရောင်းမြောင်အောင်ကြက်ရဟေကောင်ကင်းမီကောက်ထောင်သားဟေချက်ကြီးကကင်းမီကောက်ထောင်မဖြုတ်နဲ့အဲ့လိုကင်းမီကောက်ထောင်နေရင်ရွှေပန်းနဲ့ချက်နဲ့ဘယ်သူပေါ်ကြလဲကင်းမီကောက်ထောင်ထိုင်းရင်တော့ရွှေပန်းကအပေါ်ကပေါ့မင်းကင်းမီကောက်မဖြုတ်ရတော့ဘူးမှတ်တော့ဟေကောင်ဒါမှရွှေပန်းကအမြဲအပေါ်ကြာမှာမှတ်ရွှေဘန်းက9000ပေးလိုက်သကြီးလုံးလိုက်ကင်းမီကောက်ထောင်လိုက်ချက်ကြီးက6000ပေးလိုက်သကြီးလုံးလိုက်ကင်းမီကောက်ထောင်လိုက်မတ်တရလိုက်ရွှေဘန်းနဲ့ချက်ကြီးတလှဲ့စီအောင်မလေးနှစ်90ကြာတယ်ကျန်တဲ့လူထိုးလို့မရဘူးရွှေဘန်းချက်ကြီးတလှဲ့စီတက်နေတာနှစ်90ကြာတယ်ကျွန်တော်တို့ကအဲ့ရွှေဘန်းနဲ့ချက်ကြီးခဏဖယ်ကြစို့ရွှေဘန်းနဲ့ချက်ကြီးကြီးပဲဆိုလဲရှေ့တူးဖို့ခက်တယ်ဒါကြောင့်ကျွန်တော်တို့ကညီညွတ်ချင်းညီညာချင်းနဲ့မသွားပဲတယောက်ကိုတယောက်ချဖို့တော့စဉ်းစားနေတာမျိုးနဲ့တော့မဖြစ်ဘူးဒါလေးပြောချင်တာဟောပြောချင်းဟောပြောချက်ကတဏှာတောင်ပြည့်ပြီဟုတ်ပြီကျွန်တော်သွားရမယ်ခကြီးရှေ့ပါသေးတယ်တိုင်းပြည်ကအခုမှပြန်လဲတည်ဆောက်နေရတဲ့ကာလရှိပါသေးတယ်ကျွန်တော်တို့ကမညီညွတ်သေးရှေ့သွားဖို့သိခဲ့ပါတယ်ရင်ကျိမှုတွေကစိတ်သုံးတဲ့စိတ်သုံးလာပြီ။ဟောဒီရွာတွေမှာနယ်တွေမှာပြဿနာမရှိဘူး။ကျွန်တော်တို့မန္တလေးမှာရန်ကုန်မှာပြဿနာရှိပြီ။လူကြီးလူကြီးမှမသိ။ယဟန်ပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်မှမသိ။ဘုရားရှင်ဘလို့သုံးရမယ်။သံဃာတော်ရှင်သူမြတ်တွေဘလို့သုံးရမယ်။လူကြီးဘလို့သုံးရမယ်တောင်မသိတော့ဘူး။ပြည်သူနေတိတွေကစိတ်သုံးတဲ့စိတ်သုံး။ Facebook ပေါ်မှာပို့ဆိုးသေးတယ်။အချင်းချင်းတိုက်ခိုက်နေလိုက်ကြတာကျွန်တော်တို့ရဲ့စံတန်မိုးကောင်းတွေပြစ်ချင်တိုင်းပြက်သွားပြီလူငယ်တွေကဒီလိုသုံးရင်ယဉ်ကျေးတယ်မှတ်နေတယ်မသုံးတဲ့နာတွေသုံးနေတယ်မတင်တဲ့နာတွေတင်နေတာတွေဖြစ်ကုန်ကြပြီယဟန်တန်ဃာတော်များကြည့်လို့လည်းမသိတော့လူကြီးသူမှကြည့်လို့လည်းမသိတော့ညီကောင်မောင်နှမချင်းကြည့်လို့လည်းမသိတော့တဲ့အပြောအဆိုအယုတ်တည်းအကုန်တင်နေကြပြီအမှန်တောင်ကြီးသုံချတယ်လို့ကောင်းတာနည်းနည်းမနှဲဖြဲရဲရှာရတဲ့အခြေအနေမျိုးအောက်မှာကျွန်တော်တို့ရဲ့စံတန်ဘူးကောင်းတွေပြည့်စည်သွားပြီဒါလေးပြောပြရင်ဒီကုန်းချုပ်ပါမယ်
ကျွန်တော်တို့ပြောင်းသွားပြီအမေကရွာပြန်လိုက်အမြဲတမ်းပြောတယ်တာကြီးတဲ့သူငယ်တုန်းကဆရာတော်ဖျားကြီးကြောင်းသွားတင်လိုက်ရှင်ဆရာတော်ဖျားကြီးကတရားပြအဲ့ဒီအဆူဆုံးမှလည်းအဲ့ဒီသာသနာဆိုတဲ့အဆုံးမအဖြစ်ဒုက္ခလေးတဲ့ယဉ်ကျေးခဲ့ကြတယ်အခုတော့တာကြီးတဲ့ဗီဒီယိုဆက်ချက်တရားကိုထည့်တင်လိုက်ရွာတယ်ခေရောက်သွားပြီဟုတ်တယ် အိမ်မှာတောက်ရီဦးလေးတွေမရှိတော့ဘူးတဲ့ဝါတာကူလာတဲ့အမေကအေးတယ်မထင်ဘူးတဲ့အိမ်လာရင်အမေကချက်ချင်းရွာပြန်တယ်မတောက်တတ်ဘူးတို့ရန်တဘုံဦးကလေးမှာအေးတာတို့ကရောဦးလေးမှာအေးတာဆိုတဲ့အမေဝါတာကူလာလေးကကြီးအေးတယ်မထင်တော့ဘူးကိုတော့ကမြေဦးလေးနဲ့ဆွန့်ချက်တဲ့အမေဆလောင်းမုံလေးဖုံးဒီဖုံးလိုက်တော့အပေါ်မှာချွန်ချွန်လေးမောက်တဲ့အဲ့ဒီဦးပေါင်းချွန်ချွန်လေးဖះရှင်ကဒီဘက်ဦးသက်သက်ကသံဃာတော်များအတွက်နောက်တဲ့ဦးသက်သက်မိသားစုအတွက်အခုတော့သားကြီးတဲ့ဘလောက်ငရေကြီးလိုက်မလဲပေါင်းဦးကြီးနဲ့မင်းတို့ချက်တယ်အမေကြီးနေတယ်လူတစ်ချမ်းဖုန်းကြီးတစ်ချမ်းမှတော့သားကြီးစံတန်ဘိုးတွေကယော့ပါးတယ်ယော့ပါးလာပြီပြောကျင်တာကကျွန်တော်အားလုံးပြန်လဲတိဆောက်ရမယ်ထင်ပါဒီရင်ကြီးမှုတွေလည်းပါပါတယ် ခင်ခင်သူကပြောတယ်14ချောင်းမှတ်တဲ့14ချောင်းလောက်ရှိတယ်တဲ့ရှင်းတော့ဆရာတော်ဖျားကြီးများအန်ဒီမှာအဲ့ဒီဇာဘနာပြုတော့မင်းသမီးကြီးတွေသိကောင်းတာပဲထိပ်သီးတန်းတန်းတို့မဆိုင်တန်းတန်းမြင့်တို့ဒါစီခိုင်တို့လို့မင်းသမီးကြီးတွေကြကြနန်းနာဆရာတော်ဖျားကြီးရဲ့တိလကုံတမာတိကုံပညာကုံစူကြငိုကြတရွာလုံးတနယ်လုံးဆရာတော်ဖျားကြီးကိုအောင်းမေလွန်းလို့ကျေးဇူးတရားကြီးအောင်းမေလွန်းလို့ မိုးကြတယ်မနေ့တနေ့ကျွန်တော်ရွာသွားတယ်အဲ့လိုပဲဘုန်းကြီးပြန်လဲတို့တော့ကျွန်တော်ကအပန်းဖမ်းကျင်တယ်ဘာတဲချောင်း14ချောင်းမှမရှိဘူးမင်းသမီးလေးတက်လက်တဲ့အသက်လေး20လောက်အောက်ကဆိုင်းဝန်းလေးနဲ့ကျွန်တော်နားထောင်ကြည့်တယ်ရှေ့တော့ကမင်းသမီးကြီးလိုပညာပြည့်မင်းသမီးလေးပဲမဟုတ်ဘူးဆရာတော်ဖျားကြီးအလောင်းတော်ပကတ်ထက်ထက်ပြီးသူကလွှဲရင်းနဲ့ငိုတယ်မင်းသမီးလေးကအေးရင်ကျူတာ သိကောင်းတာပဲတခြင်းကကျွန်တော်ကမမေ့နိုင်ဘူးစာသားလွှဲရင်းနဲ့ဆိုတဲ့သူကဩနှွေဦးရောက်ပြီဖုံဖုံပြောက်ပြီလေဟာကောင်းလိုက်တာငိုရမလို့ရေးရမလို့ဆရာတော်ဖျားကြီးသူကဆက်ပြီးတော့လက်ညှိုးငေါ့ငေါ့ထိုးနေတာအခုတော့သစ်စင်းကျိုးချိုးပြီလားဖျားအမေနှုတ်တရွရွဒုတ်တရွရွထဆုံးပါပါဖျား ဘုရားတပည့်တော်ဝေကလာတော့အရှင်ဘုရားတပည့်တော်တောင်မဆောင်ဘူးနော်ကောင်းသေးလားဆရာတော်ဘုရားကြီးပြောနေတာပြီးတော့မှသခြင်းဆက်ဆိုတယ်သစိကိုင်းလေလို့ကျမနေရပါတယ်တနာရဲလို့ပြောနေမယ်စာမောင်မောင်မုံမှုကျူစားပါလားကိုယ်တဲ့ဆရာတော်ဘုရားကြီးမောင်မောင်မုံမှုကျူစားပါလားဦးစင်းနေတက်ရိုက်တာထပလာဘုရားနဲ့ပြေးလိုက်တာထမင်းမပါဘူး ဖြစ်ကုန်ပြီကျွန်တော်အိမ်ဘေးကအဖိုးကြီးခစ်ပြောင်းသွားတာလေပြောချင်တာပါကျိန်လေးထိုးချရတယ်တက်ကရှစ်ဆယ်လောက်မြန်မာလေးနဲ့ပန်းလုပ်တဲ့ဆန်ရှည်ကဂရတလက်ဘေးချပြီသပင်ရှည်ကြီးသေးပင်စီထားပြီဖေးလှုပ်ဆာထိုင်စားဖေးကြီးကလာသမျှစတီအဟောင်းလေးတွေကြီးညော်ချွတ်သူကိုယ်တိုင်ပဲနှွာရတယ်အချောတက်ရတာကျိန်လေးသူကိုယ်တိုင်မမြင်မဆန်းတဲ့ကျိန်ထိုးရတာဒါစားအိမ်ဘေးက တနေ့တော့အဖိုးကြီးကသခြင်းဆိုတယ်သူတို့ခေတ်ကသခြင်ပေါ့မင်းသားကြီးခင်မောင်ရင်ဆိုတဲ့တရားသာသနာသိကောင်းတဲ့သခြင်းလေးပါပဲသခြင်းရဲ့သဘောကတော့ဘုရားသာသနာ၅ဌာသာသနာ၂၅၀၀ပြည့်တော့ဘုရားရှင်ကလောကထဲမကောင်းတဲ့လူတွေများနေပြီ၅ပါးသီလခါဝတ်မစိုးခဲ့သူအမြဲတည်းတော်တော်နေသွားပြီ ဘုရားသာသနာတော်ဘုရားမင်းဝရဇိန်လက်နက်နဲ့တကွအနှင်းမကောင်းသူပယ်တော့ကောင်းသူကယ်တော့ဒီတရားသာသနာဆိုတဲ့အယူဆကလေးရှိခဲ့ပူတာကိုသခြင်းရေးထားတော့ခင်မောင်ရင်ကဆိုတာအဖိုးကြီးကကျင့်သုံးရင်းဆိုတယ်လောကမြူဟာတရားကိုမထားခဲ့သည်ဂုံပန်းတစ်ထောင်အစိမ့်လေးရပြီတဲ့ ဝေဒဝနမကြံရမှန်ပါရှေဦးချေဘဂဝါဖရာညာတနာသရဝါမြာ
ကြာဘူးသာပဲစောင်းနေခဲ့ပါသည်ဝရဇိန်လက်နဲ့ဆိုးတဲ့ထမိုးဘယင်ကအထင်းကရဆောင်နေသည်ကောင်းသူကဲတယ်မြေမကောင်းတဲ့သူပဲရှာမယ်တဲ့ဖရာတရားတော်နဲ့အညီအဖိုးရတဲ့သူဆုံးတယ်ကောင်းတဲ့သူသာကဲတယ်မြေမကောင်းတဲ့သူပဲရှာမယ်တဲ့ဖရာတရားတော်နဲ့အညီသာလို့တဲ့ဆန်ရှိတဲ့သူ့ဖေကြည့်အဖေဘာလို့အချင်း ကျင်းစရာကောင်းတာဖေ။ဟာဘယ်နဲ့ကျင်းစရာကောင်းမလို့။ဒါဖေရုံးမငယ်ကလက်ချင်းသကြားသာသနာတဲ့။ဘာပြောတာ။မြတ်စွာဘုရားသာနာတော်ဝတ်ကျိုးတော်နောက်2000ရာသကြားမဲ့။သာသနာတော်အဝရဇိန်လက်နဲ့အပ်ပြီမဲ့ဝရဇိန်လက်နဲ့ကလည်းပြည့်နေချင်ပါရဲ့တိုင်း။မကောင်းတဲ့လူတွေကများတယ်ကများလာတော့အေးဖေတို့လည်းနောက်ဆုံးအားကိုးစရာဖရာရှင်ပဲရှိတော်တယ်။ဒါလေးရေးထားတာတိုင်းရဲ့။ဘယ်နဲ့မင်းမကောင်းအောင်။ ပြင်းစရာကောင်းတယ်ဒီခုလူငယ်တွေနဲ့အဖေတို့ဒီရှင်ကြီးကြတော့ပြင်းစရာကောင်းလေဖေ။အေးပြင်းစရာကောင်းဘယ်နဲ့တော့မလို့တခြင်းရှိပြီးသား။ကျွန်တော်ပြန်ရေးမယ်။ဟာငါသားရေမဟုတ်တာ။ဟောဖေသားထောင်။ဟုတ်တယ်ဆန်ရှိရအထက်ကြာကြီးရေးသွားပြီနည်းနည်းဆယ်မိနစ်လောက်ခဲတာနည်းနည်းကြေးချစ်ပြီးအဖေလာပြန်ဆိုပြ။အဖေသားထောင်အဖေသခြင်းမဲ့ကျွန်တော်တို့ခက်ကကျွန်တော်တို့အမှန်နဲ့ဆိုပြ။ဟာဟုတ
အကုသိုလ်တွေကတောက်တမကင်းနေတာကဗုဒ္ဓဟာဟုတ်သားပဲဟာငါသားမင်းသရှင်ကပူကောင်းများပြောင်းသွားပြီစကားတွေပြောင်းပြီရင်ကျင်းမှုတွေပြောင်းပြီနေနေလူဖွဲ့စည်းကမြန်မြန်တရောတော်ဘာလူဖွဲ့စည်းပြောင်းသွားပြီဆရာတော်ဖျားကြီးများလဲတရောတော်ဘာပဲခက်ကမြန်မာရက်တည်နိုင်တာကျောင်းဆရာတွေလဲတရောတော်ဘာပဲရှင်းနေတယ်လဲတရောတော်ဘာပဲသားကြီးဆရာတွေလဲတရောတော်ဘာပဲတောင်သူလူသမားတွေလဲတရောတော်ဘာပဲပြင်းရင်သွားရင်လဲပိုက်ပွေဒါလေးတော့နှမျောဆရာတို့ပြင်းရင်ကျွန်တော်တို့ကလက်ထက်ကြကြံလာကုန်းမကောက်ရဲဘူးကုန်းကောက်ရင်သူများနင်းသွားလိမ့်မယ်နောက်ကတရောတော်ဘာအဲ့လိုကြာကနဲ့ပြောက်သွားတဲ့ကျွန်တော်တို့ရဲ့ယဉ်ကျေးမှုတွေကလည်းအများကြီးဖြစ်နေပါပြီ။ချစ်သောပိဿများခင်ဗျာလောကမှာစိတ်ဓာတ်နှစ်မျိုးပဲရှိပါတယ်။စဒ္ဒအိုင်သာကြီးတဲ့မှာစဒ္ဒဆင်မင်းနဲ့မိဖုရားနှစ်ပါးဖြစ်တဲ့မဟာသုဘာဒာနဲ့သုလသုဘာဒာရည်သွန်းတတ်တဲ့အခါချစ်သောစိတ်နဲ့စာရန်စင်မင်းကအင်ဂျင်ပန်းတစ်ခက်စီပေးတယ်အာလုံးသိမိဖုရားကြီးဖြစ်တဲ့မဟာသုဘာဒာပေးတဲ့အင်ဂျင်ပန်းနဲ့မိဖုရားငယ်ဆူလသုဘာဒာပေးတဲ့အင်ဂျင်ပန်းအတူတူပါပဲဒီမြေတားနဲ့ပေးခဲ့တာပဲသို့သောဆူလသုဘာဒာရဲ့အင်ဂျင်ပန်းနဲ့မှာခါကျင်သုံးလေးကောင်တော့ပါတော့စဉ်းစားပြီသူ့မယားကြီးပူချစ်တာပဲငါပေးတဲ့ခါကျင်နဲ့အင်ဂျင်ပန်းနဲ့ခါကျင်ပေးတယ်ဆိုကြတဲ့ကငါပေါ်မှာမကောင်းတဲ့စိတ်ရှိတာပဲမကောင်းတဲ့စိတ်ရှိတယ်ဆိုရက်လူတွေဟာဘယ်တော့မှအကောင်းဘက်ကမတွေးဘူးတက်ကြောက်စရာကောင်းတဲ့ကျွန်တော်တို့ကနေ့ကြုံနေရတဲ့ဒီပြဿနာပဲပစ္စေကဗုဒ္ဓဘုရားရှင်အဆူဆူလက်ထက်ဆူတောင်းတယ်တဲ့သုလသုဘာဒာစာတန်ဆင်မင်းကိုသေခြင်းစို့သေစေ၍ရောင်ချောက်ထွေလျံပတ်သောစွေတော်မြတ်အစုံကိုဘုရားတပည့်တော်စိတ်ကြံတိုင်းဖြတ်ပန်း၍ယူနိုင်တဲ့ဘဝမျိုးကြီးဖြစ်ပါရစေတဲ့ဒီစားရောင်ချောက်ထွေလျံပတ်တယ်ဆိုတော့စွေတော်မြတ်ကဘုရားလောင်းဆက်တံစင်မြဲစွေတော်ကရောင်ကြီးတော်ချောက်တော်ကိုမျိုးနဲ့ဖြတ်ဖြတ်နဲ့သူစိတ်ထဲကြံပြီဆိုရင်ဖြတ်ယူနိုင်ပါရစေတဲ့အာဃာတတပ်ဆက်သိကောင်းနေဆက်တံစင်မင်းကတော့ဘုရားလောင်းဆိုတော့ဒီဘဝဒီမြတ်နဲ့တုံးပြရစီတော့တဲ့တန်တရာအပါမခံမှုချစ်သောမိတ်ဆွေများခင်ဗျာရှိသူတန်တရာဖြစ်တိုင်းမှာပဲလောင်စာရန်ညှို့မိဆက်၍ပြိုးမီကြောင်းမိမစုအမုံဒီဘဝဒီမြတ်နဲ့တုံးစီတော့တန်တရာအပါမခံမှုပညာရှိသူတော်ကောင်းများဒီမှာပဲအမုံအာဂရရှိရင်ဒီနေရာပြက်ပြရစီတော့ဒါပေမဲ့အပြစ်ရှာနေတဲ့လူတွေကတော့သံတရားအထိအမြဲတမ်းအပြစ်ရှာတယ်လောကမှာသုလသုဘာဒလိုစစ်ချက်ဘုရားလောင်းဆက်တံစင်မင်းလိုစစ်ချက်နှစ်မျိုးပဲရှိတယ်ကျွန်တော်တို့
越切啊的，把那越切么嘞，叫做阿龙边年嘞越切啊吧没？你讲出吧没？叫做阿龙哈，没得阿片边年阿片，一季的叫做表片没？边年看嘞一季的，没人的，没你个，新那个人没吃过，没吃过，先不要嘞，留这个边年边年都表嘞。不要的味道，哎，别人没得吧？不要，先别人没吧？不要的，难道就完了？先那个东西我没学过，先那个东西啊，没呢。美女的，别人说了，半边钱那个那些的，穷人家那个那些的。不要的味道，阿老，先别路的，那么来不不要，啊，姐没吧？不要。美女，来过来也不得了，也不吧？不要。来的妈妈来我来那高背我真正受了家追不着了追不着了要不然这些人这个人骗着我追不着了追不着了哎来的妈妈来我来过那高背真正受来呀来个这些人这个人骗着了呗这个我们的高大的数字会把他那真比骗着他变成人的一样的大家老狗这个拿着变成你外面的年龄透露我不应该把我写了偏偏嘛对吗都是见到自己的偏见说实话看看这个标准了呗啊这样好的嘛好的我这么好签字也没骨头啦阿骨头啦这么啦阿这么啦高面签啦所有签啦见到这个微盘半身男的娘龄的配男人阿这么啦微盘的所有签的一个微盘的大家讲如沙发亚面金牙鸡亚的面这个的鸡亚里面金牙个鸡亚的面这个表演讲到如果这恰恰恰微微没事吧非常幸福讲到如那龙尊来讲呢真的龙好非常幸福面这个这鸡讲到如那龙尊来讲吧的阿龙的在面阿龙的年轻的我们对比他吧Lee, I don't know about the day, Baramido, a Susu Pitching, Gary. Ever walk, yell, yell, a day tender, a Biamakam, Piacia. Didn't you go about the thing, a Yilumiabu? I think she's a Bolodon, Yilumiabu, Boa Bomiazo, Pitching, Gary, Baramido. Baramisura, Amiga, Tabilegamo, Zirega, Wellamo, Baramisura, Machu. The Piacia, Baramido, Seva, Pisu.巴拉米苏的巴拉里这个也对白个，阿胖胖阿特特，立即西部偏西经过巴拉米苏啊。你看你啊，三年之内啊，招来的啊，这路啊，招来外地的，都在那桥那一三年过过嘛，立即西部来过来，我们都有。哎呀，现在呢，搿把阿苏苏偏经拉来的，巴拉米苏的阿胖胖阿特特偏经经过巴拉米苏来。阿德翁，苏瑞亚东巴皮多，罗嘎塔苏瑞亚尼塔塔苏瑞亚穆达塔苏瑞亚罗嘎九马金罗穆天，尼塔塔苏瑞亚苏缪尼拉嘎鲁那的话，去出太多那多瓦鲁阿九马金罗穆天，那什么，还行啊，那个都穆达塔苏瑞亚的，咦，阿的特别牛皮阿的。不准那送他的别钱啊老哥对静静啊是送他的老哥查十瑞啊因此马哈布雷萨哥送你一面送了他的阿龙的比他你看他妈哥对着面前是雷坦楼的街马哈布里面的这两个嘛阿巴拉西家马哈布雷楼一波冲培养没骗的面妈妈他的屋雷坦楼呢这位破溃三楼木来的啊我啊这是雷坦我打夸就不能那样的啪啪让你的阿巴拉西家马哈布雷呢阿斯拉马后头的巴拉斯拉阿米亚阿米亚不如那么阿萨多这尼亚片培养性啊雷路这车没如那么阿萨多西家奥面的母亲是的不能的也行啊阿里不能够帮忙为主流标价走大片有着宣言着一这样不宣言着一样别甚至一根皮着母的
Adi ni mabe, lalu dale. Mana kah tipalin dah lalu jenol. Jauh siapa kau ni? Lain kah, adain dah sedih ro. Adain dah ni, payah sih ya. Amrazi dah, palin dah lalu dale. Payah sih ngah, payah piang piang mah piah uno. Anak sih, amiran sih. ก็ข้าราชการรู้ว่านั่นลงตัวเองพยายามเชื่อตัวมานับเชื่อมาเกี่ยมูนั่นลงตัวอะไรยิ่งเอเรนเอาเชื่อตัวสภาพปิดดำเนี้ยนั่นลงตัวนั่นผู้รู้ว่าเลยนับเชื่อการรู้มีอะไรชิมาเบ่เขาจะเป็นเรื่องราวอะไรพยายามเชื่อว่าอะไรมาหน้าเยอะเสียดีรอเลยอาสาบางเนี้ยตัวพันเส้นไหนได้เว่มาพันเส้นบ่าวอ่ะมองอาการะกูมองอาการะจีมาใจบ่าวแล้วนั่นกูแล้วนั่นจีมาใจบ่าว แล้วนั่นแหละนั่นได้เนี่ยจะอยู่ยืนยันสุราไม่ยากไหนบ้างเหรอเฮียเชิงอ่ะมีดจานเนี่ยเอาดอกมือเลยอะไรก็ไม่ใช่นะพี่น้องกินไม่คลาสินยันนาสินลูกพี่น้องกินไม่คลาสินยันนาสินลูกมันนั้นไม่อามันจริงอ่ะวัดดาวรีนักบีกันละสิชิอาเฮียนเวมูลูกเฮียงูเชนจูเป็นลูกยันนาลูก จะอะไรจะเนี่ยโอ้พยาชินโดมาลูกยิ่งใหญ่ชินชิดได้ไหมแต่ชินขัดชินขันยาดีได้ไหมลูกนั่นลงตัวนั่นยิ่งอีบานพยาชินเนี่ยอังดามูจินี่เรามาเอ็งกุลีมาละอังดามูเรนั่นเราปนันดาหน้ากากอังดามูเรอาลาวกาปะลูกอังดามูเรจินสมานนาวิกาเดวิโออังดามูเรอังดามูเรอารมณ์ตีเลยน่าสงสารอยู่สานเนี่ยได้เจพยาชินโอ บ้ากับเบี้ยมาจีก็พยายามเชื่อว่าอยู่สานเนี่ยได้เจไอเดียโลจีเนี่ยได้เจเสร็จแล้วเจ้าหน้ามาพยายามเชื่อว่าเรื่องที่อาริจะรวยจีเบรดอันนี้สัตว์ก็อันนั้นก็มันมีอะไรบุญอยู่นี่เลยบารุมันมีอะไรมาดูง่ายแต่ก็จะเกิดชีนี่ง่ายบริษัทเรามันมั่งมีเราก็กระบาลเนี่ยมีอะไรง่ายแต่เสียดเลยบ้ากับเบี้ยมาก็ตัวเนี่ยอยู่สานตัวเลย เพียงมาคนเจนี่นับว่าสูงเพียงมาปฏิทินเท่าตัวเลยพยายามกันนั่นได้กูเพียงมาความเชื่อยงตัวมาปุ่งเทนายเวลุบุ่งยาไปกันนั่นได้จ้าเวลที่ยาจินได้ใจท่าไรจ๊อเราส่งดอเล่บักกาเพียงมากาเวลเล่อุชิโมชิคัวราวิอารมณ์ที่เด็ดใจพยายามกูเป็นกันนั่นใจอยู่ไม่เหนียวงูส่งเหนียวงู พยายามเป็นกันนั่นใจอยู่ไม่เหนียวงูสูงเหนียวงูบ่าวว่าพยายามก็ได้แต่หน้าเดียพยายามเอริโรบักกาเบียมามันจะช่วยชิคุยาระมิจฉาเจเนบูดามยาสวามิจฉาเจเนเวอังดอมูเรติบิดาเนวมีพี่มาบอกว่าเป็นยาชิตุรกรรมยาติบิดา ตัวสุดข้าราชการลุดเดินออกสิกาผู้ตายไปไม่สมัยก็มีอะไรเล่นเนี่ยตีชีไรน์ด่านนั่งยาจีสุยมันนักกูจะนรกอ่ะพยายามบอกเต็มบีกระโดดเนี่ยมาตัวเราเล่นเนี่ยมีอะไรไปชีเลยเล่นเนี่ยชีไรน์กระโดดจีเล่นเนี่ยชีไรน์ยงปีจีเล่นเนี่ยชีไรน์กู้เวจ่าจีสุจะนรกกันนี่มันนักกู้เวเนี่ยแต่ข้าชาไร จ้าจ้าจีสุยจริงๆมันน่าวิกาจันรู้ว่ากระโดดเนี่ยมาบุที่จะมีคำว่าคงอาบลาจีเรลูเริงก็ได้นั่งจ้าจีสุยน่ารักจีสิงห์จันรู้ว่ากระโดดบุไปสิเลยจันทร์ยศชินีก็โลกมาอันนั้นมีอะไรยากเลยสุยอาลาวกาบลูโกเส้นบอดเต็มไปกู้เว็บบุไปสิโรเลยไม่ใช่มีคำว่าลุงไม่ตีกันนั่งจ้าจีเรล่ะ ลุงไม่ตีกันนั่งยาจีสุยเองกุลีมาละกู้เว็บบุชิโรนะชุดสภาพปิดดำเนี่ยอายุสามมาเรียนดูดีกาอังเวคันเดเรล่ามาขำบาบุอายุสามมาเรียนดูดีฮะอังเวมาขำบาบุอายุสามมาเรียนดูดีอังเวคันยังบักกาเบียมาบุจันรู้เชคคู่เนี่ยมาแต่จำจันรู้อารมณ์ฮะมิดจ้าอาพิจิเนียอาพิชิคิดว่าอะไรไหม จะรู้ว่าเช่นนี้นั่งงานเราก็ไปรู้นั่งงานเราเลยปีกระเด็นนี่เราก็จะกัดข้องโปล่าเลยแต่ไม่ถูกเชนจ์เปลี่ยนเลยบุเชนจ์จ้าบ้าเปล่าเลยแต่ในตัวพี่ตาอารมณ์ว่าสิฉันตาจริงก็ฉันตาเช่นเนี่ยเอลูลูนี่นั่นเนี่ยบอกว่าอมรจะคู่สิบวิบุ
English to move, more better life. Who come there, Bawasi, who you will general Ruba, Nichoxer somewhere. The Rodu Posidema, nine long mente, Machida, Loka, Gojana. The Rodu Posidema, nine gena, Machida, Loka, Maria, Timbeda, Machida, Loka, Malia, Oza, Tunda, Machida, Loka, a chimpia, Chasara, Machida, Loka. တရားရင်မှန်တိုင်းတိမ်းဆောင်းတာမရှိတဲ့လောကပညာရင်းညံဖြင်းတာမရှိတဲ့လောကကျမ်းမာရေးဆောင်းရှောက်မှုညံဖြင်းတာမရှိတဲ့လောကအတ္တတစ်ခုစီကိုကျွန်တော်တို့ကရွေးချယ်ပါတယ်အဲ့ဒီရွေးဟာဘယ်ထိသွားရမလဲမြစ်တာအဖြစ်ပညာအဖြစ်ကမ္ဘာအလယ်မှာတင့်တယ်တဲ့လူမျိုးဖြစ်ဖို့ကမ္ဘာအလယ်မှာတင့်တယ်တဲ့တိုင်းပြည်ဖြစ်ဖို့ထိသွားမှာ ကဘာလေမှာတင့်တယ်တဲ့တိုင်းပြည်ဖြစ်ဖို့အထိကျွန်တော်တို့ကညီညွတ်ချင်းချင်းချင်းနဲ့သွားရပါမယ်။ပြန်ကနေကုသိုလ်တွေယူသွားကြရအောင်။ဘုရားရှင်ကပဲမိန့်တော်မူပါတယ်။ဘာလဲတော့ပညာရှိသူတော်ကောင်းတို့ကလောကကိုသိပြီတဲ့ဘုရားရှင်က ညာရှိသူတော်ကောင်းတွေဟာလောကကိုသိတယ်။ငါဒီမျက်စိနှစ်ကွင်းအလင်းရပြီတဲ့။ငါဒီထိုလ်အလင်းအဖြစ်အရာရာကိုကြည်လင်စွာငါမြင်ရပြီတဲ့ဘုရားရှင်က။ဥပါဒံကင်းတဲ့အမြင်အဖြစ်အရာရာကိုလောကကိုကြည်ကြည်လင်လင်ငါမြင်ရပြီ။ငါဤညာတိလေဥပါဒံကင်းတဲ့ဝိဇ္ဇာတိဟူသောသိမှုငါဆိုင်ပြီ။ဒုက္ခကိုဒုက္ခအဖြစ်ငါသိပြီ။ ဒုက္ခဖြစ်ရာအရင်မူလကိုလည်းငါသိပြီထိုဒုက္ခတို့ချုပ်ရာကိုလည်းငါသိပြီထိုဒုက္ခတို့ချုပ်ရာငင်းရာကိုစိုက်သောမဂ်ရှင်ပါမြတ်သောလမ်းကိုလည်းငါသိပြီမြတ်လုံးပေါ်ပြီတဲ့ဘုရားရှင်ကငါမှာမြတ်လုံးပေါ်ပြီထိုပေါ်သောမြတ်လုံးကြောင့်ပဲငါသည်ဉာဏ်ရှိပြီထိုဉာဏ်ကြောင့်ပဲငါသည်ပညာထင်ပြီ ထိုပညာကြောင့်ငါသည်သိမှုဆိုင်ပြီထိုသိမှုကြောင့်ပဲလောကအလုံးပညာအဖြစ်ဝိမန္တာဓိပတိအဲ့ဒီပညာအဖြစ်လောကအလုံးရှင်ရှင်ဝင်းဝင်းထွန်းနှိမ့်နိုင်ခဲ့တယ်ဒါကပါဠိလိုပေါ့ကျွန်တော်တို့ပညာရှိသူတော်ကောင်းများပြည့်တော်ရွတ်တဲ့ခါပါပါတယ်ငါမှာမျက်လုံးပေါ်ပြီတဲ့စက်ခုံဥဒ္ဓပါတိ ထိုမြတ်လုံးကြောင့်ငါသည်ဉာဏ်ရှိပြီတဲ့ဉာဏ်ဥဒ္ဓပါတိထိုဉာဏ်ကြောင့်ပဲငါသည်ပညာရပြီတဲ့ပညာဥဒ္ဓပါတိထိုပညာကြောင့်ပဲငါသည်သိမှုဆိုင်ပြီဝိဇ္ဇာဥဒ္ဓပါတိထိုဝိဇ္ဇာဉာဏ်ကြောင့်ပဲထိုဝိဇ္ဇာတိဟုသောသိမှုကြောင့်ပဲလောကအလုံးရှင်ရှင်ကြီးကြီးဝင်းပါစေခဲ့ပြီ အလောကဥဒ္ဓပါတိစေတသဖပိသမြခမယာပညာရှိသူတော်ကောင်းများပေါ်ထွန်းတဲ့အရာမျက်ကောင်းရည်ကြီးပေါ်များတဲ့အရာဒီဟံပညာရှိသူပညာရှိများပေါ်ထွန်းတဲ့ဒီလိုအရာမှာကျွန်တော်ချက်စနေနဲ့ပတ်သက်ဒီဆွေဒီမျိုးတွေနဲ့ဒါရောက်တွဲဆုံခွင့်ရခြင်းကပဲဒုံလပါပါ စိတ်ရောက်ပြီမဲ့လူမရောက်တဲ့အခါဒီတစ်ခါတော့စိတ်ဆိုင်မြဲမြဲရောက်လာလို့ကျွန်တော်ချက်သောဆွေမျိုးသားချင်းများနဲ့တွေ့ရတဲ့အတွက်ဝန်တာကြောင့်လည်းပြောလိုပါတယ်ဒီကနေ့ကစလို့စာရီဖတ်ခြင်းအပြင်မေတ္တာဓာတ်ကြီးကင်းဝတ်ခြင်းအပြင်ပညာကိုနှလုံးသွင်းခြင်းအပြင်ချက်သောဆွေမျိုးသားချင်းများမျက်လုံးပေါ်နိုင်ကြပါစေထိုမျက်လုံးကြောင့်ဉာဏ်ရှိနိုင်ကြပါစေထိုဉာဏ်ကြောင့်ပဲပညာထင်နိုင်ကြပါ
Apian, Mita, Apian, Alinda, G, Wing, Nine Bazi, Sudan, Nigon Chuba, yeah. ကောင်းစဉ်ချင်းဟောပြောပြီးပါတော့ဆရာနေဝင်းမြင့်နဲ့ဆရာမခင်ခင်တို့တို့အားဂုံပြူလက်ဆောင်ပစ္စည်းပေးအပ်ခြင်းစီစဉ်ဖြစ်ပါတယ်ရှင်ဆရာနေဝင်းမြင့်နဲ့ဆရာမခင်ခင်တို့တို့အားဂုံပြူလက်ဆောင်ပစ္စည်းများပေးအပ်ပေးပါရဲ့ငငယ်ကြီးရွာငငယ်ကြီးရွာမှာဥသုတရားလေးစားစွာဖိတ်ခေါ်အပ်ပါတယ်ရှင်